ခင်ဖုံးတဝေဂီတကပြားဆိုတာကိုရီးကိုရာရီမိကောင်ပေါချင်းတစ်မျိုးပါပဲအရေးတကြီးတီထွင်လိုက်မိတယ်ဟောရီຫນွေဦးချန်နေတခုလုံးကျွန်တော်ခင်ဖုံးတဝေပြောပါစေခွဲမနေ့ရောမနေ့ပြန်ရောဖေဖော်ဝါရီတလလုံးရောအချင်းနဲ့စစ်အပြင်လူတွေဘာလုပ်နေကြပါသလဲဘရန်ဒီလိုတက်တန်းရှည်တိုင်းလွမ်းစရာတွေဟာလွမ်းစရာကောင်းနေပြန်ပါတယ်ကိုယ်ယူခြင်းစရာပါခင်ဖုံးတော့ဝေနှစ်ယောက်စလုံးရှိဖို့ပန်းတွေဘေးရသည်မာမမဖွင့်နေတာခင်ဖုံးတော့ဝေတောက်ပြီးကျွန်တော်အကားကားတည်ခဲ့ရတယ်အစိတ်ပြာတစ်ခွမှာဆက်သွားဖို့ရေပကြအပ်ခဲ့ရဘူးလားပြီးတော့ကျွန်တော်ဟာစိတ်ကြီးဒေါသကြီးပြောရင်ပြောတဲ့အတိုင်းမိခိုးမစုံမူမစုံလမ်းနေတတာခုံယူပါလေခင်ဗျာဝေးမာယာလူမျိုးတွေရဲ့ပြက်ကလေးမှာချစ်သူများနေကိုပေါ်ပြဖို့ရှုပ်ထွေးလွန်းလာတယ်ကျွန်တော်ပင်လေမှာဖြစ်တိတ်ကိုရိုးရှင်းပါရဲ့လိုင်းကြလေကြအကြောက်ဆောင်ပုံမှာအတောင်ချောင်းလာတဲ့အမီးနှခွဆင်ရော်လေးတကောင်စားတကောင်စားလာနာနေမယ်လေရီယာရွက်ဖြူဖြူလေးကိုဖောင်းကားနေအောင်တိုင်းလို့ဥတော်ဖြတ်သွားဖြတ်လာအဲ့ဒီလေလေးလေးစီဟေးဟေးလို့အော်တန်းခေါ်တန်းပြူကြမယ်နီးနေညာကိုနှလုံးသားနဲ့ဖတ်ကြရွတ်ချံပြည့်ပြည့်စုံလုံးကိုပွက်လောရိုက်သွားတော့တာပါပဲမုန်တိုင်းတွေကိုယ့်ရုပ်ကိုင်ရနေနန်းဆန်မနေဘူးလားကွယ်တောင်တကန်းကျွန်းတန်းလွမ်းမွေတိုက်ရင်သူ့မျက်ရည်ကိုယ့်မျက်ရည်ခွဲခြားလို့တော့မရနိုင်ပါဘူးအကောင်းဘကလှည့်တွေးကြည့်စမ်းပါခင်ဗုံးတော်ဝေးရဲ့လက်ပြတစ်ခေါင်ရဲ့ငယ်နေမယ်မှာတောင်းအသေးငါစရာတွေပါနေတာမို့လမ်းလောက်လို့သာလမ်းပါတယ်ဘလို့စုတောင်းတောင်းထိုက်တန်သမ ्या သာစုတောင်းပြေတာကြားဘူးမှာပါချာညုံွယ်ရိုးတွေပြစ်စုံမူပြေတွေတိမ်တွေရဲ့အညူတိုင်ခိုင်မာတရားတတ်တန့်တဝက်တစ်ပြက်တွေကျွန်တော်ရထိုက်တာတကူပြည့်စုံခဲ့ဘူးပါရဲ့မီလီယံချာရေရင်မှုအတွက်တော့ကျွန်တော်ဒီတိုင်းလေးပဲထားခဲ့လိုက်ပါခင်ဗျုံတော်ကြီးရယ်ဘယ်လိုရှိရမလဲဆိုတာသိရဲ့